အဲ့တော့အားလုံးပဲမင်္ဂလာပါဘောလုံးမချင်း channel ကနေကြိုဆိုပါရစေဆိုတော့ဒီနေ့ကတော့ကျွန်တော်တို့သာထုံးစံတိုင်းပေါ့နော်သာတင်ဆက်ပေးနေကြဖြစ်တဲ့သာ Premier League ကလွဲရင်ဂျင်းတဲ့ဥရောပပြိုင်ပွဲကြီး၄ရက်မှဒီဒီဘက်စိတ်ဝင်စားဖို့ကောင်းတဲ့ပွဲကြီးပွဲကောင်းတွေကိုတင်ဆက်ပေးမှာပါတော်အဲ့ဒီထဲမှာကျွန်တော်မနောက်ကားလေးပြရတော့သာကျွန်တော်တို့သာတင်ဆက်ပေးပြီးသွားပြီး Italy Serie A တွေဒီထဲမှာဆိုတော့ကျွန်တော်တို့ဒီဒီဘက်မှာစကားမဲ့ပွဲစဉ်တွေမှာကျွန်တော် Spain La Liga မှာဆိုလို့ရှိရင်လည်း Atletico ဖြစ်တဲ့သာ Barcelona နဲ့ Real Madrid တင်တွေကိုရှိနေတယ်ဒါပြင်သစ်လိဂူမှာဆိုလို့ရှိရင်လည်းသာ Marseille နဲ့ PSG တို့ရှိနေတယ် ဒါဟာအင်မတန်ကိုကောင်းမွန်တဲ့တကယ်ကိုစောင့်ကြည့်လို့စောင့်ကြည့်တဲ့နေကျွန်တော်ပွဲစဉ်တွေတော့ကျွန်တော်ပြောရမယ်နော်ဆိုတော့အဲ့ဒီကကျွန်တော်တို့ပထမဆုံးတော့ဘာစီလိုနာနဲ့ရီယဲလ်မက်ထွေတဲ့အတင်ကိုကြည့်အောင်ဗျလက်ရှိမှာဘာစီလိုနာအသင်းရဲ့ဒါပေါ့နော်နူကန်မှာကစားမယ်ဆိုတော့ဟာဒီဒီပွဲစဉ်ကကျွန်တော်တို့မနဲ့ပြန်တနင်္ခနွေနေ့ပေါ့နော်ဒါည၈ :45 မှာကစားမှာတော်တော်ကိုကျွန်တော်တို့ဒါကြည့်တဲ့နေပွဲလို့ပြောရမယ်နော်တကယ်လည်းပဲသူကသူတို့ဘက်ကသူတို့လက်ရှိလိုလိုနေမှာဗျာ ဘလော့ပဲခက်ခဲတဲ့ပုံစံတွေပဲဘယ်သင်းကယဉ်ဆိုင်နေရယဉ်ဆိုင်နေရဒီနှစ်သင်းတွေးလို့ရှိရင်တော့တော်တော်ကိုကြီကောင်းတာပဲကျွန်တော်တို့ဒါပရီးမီးယားလိဂ်ကလေးဘာလို့လဲမန်ချက်စတာယူနဲ့တင်လို့ပဲဘယ်သင်းဘလော့ပဲအချင်းချင်းဆိုးပြီးတော့တစ်ဖက်သင်းကဘလော့ပဲအချင်းချင်းကောင်းနေမစည်ဒီနှစ်သင်းတွေးလို့ရှိရင်တော့လုံးဝအရာအားလုံးက level တန်းတူဖြစ်သွားပြီးတော့အပြင်းတန်ဆိုလို့သူအတမိုင်းเจ้าနေနေသူတို့ရှင်းပြရတာဗျာသူအရင်နေတိတဲ့အတိုင်းပဲだเนาะယူနိုင်းမက်စီတို့ခရစ္စတီယာနိုရိုနယ်ဒိုတို့ဆာဂျီယိုရမို့စ်တို့မရှိတော့ဘူးဆိုရင်လည်းလက်ရှိဒီရာဒီ ဒီကစားမဲလက်ရှိကစားမဲဘာစီလိုနာနဲ့ဒါရေမက်ထရီတင်းယူရဲ့ကြားမှာလေတကယ်ကိုပြင်းထန်နေပြန်ဆန်းမှုကိုကျွန်တော်တွေ့ရမှာဆိုတော့ဒီပွဲစဉ်ကိုလည်းဒါအချိန်ရရင်ကြည့်သင့်တယ်เนาะမနာပြည့်ဟန်တင်းငင်ဝင်945ဗျာတော်တော်ကိုစောင့်ကြည့်ရမယ့်ပွဲစဉ်ဆိုတော့ဒါပါအဲဒီလက်ရှိမှာဘာစီလိုနာတင်းရဲ့အင်ဂွင်မှာကစားမဲလက်ရှိအင်ရှင်ဘာစီလိုနာကကျွန်တော်ဒီရာဒီမှာကျွန်တော်တို့နီးပြပြပြတဲ့တော့ ਨੇ ကုမရဲ့လက်ထမှာဘာစီပြည်သက်ဒီမျောလင့်ထားသလိုဘောလုံးလောကရဲ့ပြည်သက်ဒီမျောလင့်ထားသလိုဘာမှပြောင်းနေနိုင်ခြင်းသိပ်မရှိသေးဘူးเนาะလက်ရှိတော့ဒီမှာစပိန်လာလိဂါအပြင်ပွဲစဉ်၈ပွဲကစားထားပြီးသွားပြီ၄ပွဲနိုင်တဲ့ ပြုရှင်တို့အနေနဲ့ဒါ၃ပွဲတရေကျပြီးတော့2ပွဲရှုံးနေရှုံးပွဲတော့သိမြင့်ရှိဘူးဒါပေမဲ့ဒီတက်ပူကောင်းနေရရတဲ့ရာတဲ့နေဆိုပြီးတော့ပြိုင်တဲ့တွေကမျက်နှာဝေဖန်နေကြတာခတ်တာကဗျာချန်ပီယံလိမှာလည်းတို့ကောင်းနေရတဲ့သိမရထားသေးဘူး၃ပွဲမှ2ပွဲလားပဲနိုင်သေးတယ်ထင်တယ်เนาะအဲ့လိုမျိုးဆိုတဲ့ခါကျတော့လက်ရှိမှာဘာစီလိုနာသင်းရဲ့အနေထားကသိမဟန်နေဘူးအဲ့ဒီ6ပွဲမှလည်းတိုက်စစ်ကတို့အနေနဲ့14ကိုရလာတယ်ခံစစ်ကကျတော့တို့6ပွဲပြန်ပြီးသားရတယ် ဒီနေထားရာကျွန်တော်တို့ရီယဲမထွတ်အတင်ကိုရှင်ကစားနိုင်မှုကဘာစီလိုနာတို့နဲ့နည်းနည်းခက်ခဲတယ်လို့ကျွန်တော်ပြောလို့ရတယ်။နောက်တစ်ဖက်ကကျွန်တော်တို့ရီယဲမထွတ်အတင်ကိုကြည့်မယ်ဆိုလို့ရှင်လက်ရှိရီယဲကအချိန်ကြီးကောင်းနေလို့ကျွန်တော်ပြောလို့ရတယ်ဗျာ။၈ဘွဲ့ကစားထားတယ်။၅ဘွဲ့နိုင်တယ်။ပြီးလို့ရှင်တို့အနေနဲ့ဒါပေါ့၅ဘွဲ့နိုင်ပြီးတော့ရှင်တို့၂ဘွဲ့တည်ရေးကြတယ်။၃ဘွဲ့ရှုံးနေထားတယ်။ကလတ်တင်းရဲ့တိုက်စစ်ကအဲ့ဒီဘွဲ့เนาะ၈ဘွဲ့မှာရှင်တို့တိုက်စစ်က၂၂ကိုရရထားတာ။ကာရင်ဘန်စီမာကတော့အများဆုံးပေါ့ဗျာ။เนาะ၂၂ကိုရထားတယ်။ 칸세가쇠고변경 பு ပြီးသားရယ်ဆိုတော့ဒီအနေသားရရီယယ်မက်ထရစ်တင်ကိုကြည့်ပြန်တော့လေ칸세ကတပွဲတကုံးပြီးနေရတယ်칸세ကသူတို့အနေနဲ့လုံးဝ၉ဒီဒိုင်းရှော့ဆိုလို့တွင်းထားတာမှန်တယ်ဒါပေမဲ့칸세ကတပွဲတကုံးပြီးနေရတဲ့အနေသားကိုကျွန်တော်တို့ကြည့်ရင်ဒီနေ့ပွဲစမှာဂိုးမပေးရဖို့ရီယယ်မက်ထရစ်ရဲ့မှာပြန်ကျူးပန်းလာမယ်ရီယယ်ကတော့ဒီနေ့ပွဲစမှာဘာစီလိုနာနဲ့အများကြီးတာတာကျွန်တော်ပြောပြကြမှာမလို့ညစင်းပိုင်းမှာလေကာလိုအန်ချယ်လိုဒီကပိုတာတဲ့အနေချာကစားမဆူပွဲမှုလက်ရှိကလတ်တင်ရဲ့ရလက်ဒီပြင်းပြင်းပြပါအခြေအနေဒီမှာရီယယ်မက်ထရစ်ကကျွန်တော်ပိုတာတယ်လို့ပြောလို့ရတယ် ဒါပေမဲ့ဒီနေသိန်းတွေးတဲ့အကောင်မှာဆိုလို့ရှိရင်ဘလို့ရက်တည်းထွက်ပေါ်လာမှာလေကျွန်တော်တို့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့လက်ရှိဒီနေသိန်းရဲ့ကျွန်တော်အနေအားဖြင့်ကိုကျွန်တော်ကြည့်ရမယ်ဆိုလို့ရှိရင်တော့ ဘာစီလိုနာပေါ့နော်ဘာစီလိုနာတင်ရေကျွန်တော်တို့ဒါပထမအုပ်ဆုံးနောက်ဆုံး၅ဘဲကိုကျွန်တော်တို့ကြည့်ရမယ်ဆိုတော့ကျင်သူတို့ချန်ပီယံလိပွဲစဉ်ပြိုင်ဒါနီမူကီးကိုအိမ်ကွင်းမှာတကူးကူးမရှိနဲ့နိုင်တယ်ပြီးတော့ကျင်ဘလင်ဆီယာကို၃ကူးတကူးနဲ့နိုင်တယ်ဆိုတော့ဒီနောက်ဆုံး၄ဘဲကတော့တော်တော်လေးအခြေအနေကောင်းနေတယ်အဲ့ဒီခြေကအက်ထလက်တီကိုနဲ့ကစားတဲ့လာလီဂါပွဲစဉ်မှာ၂ကူးကူးမရှိနဲ့ရှုံးတယ်ဘင်မီကာကို၃ကူးပြတ်ရှုံးတယ်ပြီးတော့ကျင်လီဗန်နီကို၃ကူးပြတ်နိုင်ထားတယ်နောက်ဆုံး၅ဘဲမှာသူတို့၃ဘဲထိနိုင်တယ်၄ဘဲကတော့အက်ထလက်တီကိုနဲ့ဘင်မီကာကိုရှုံးထားတာဆိုတော့အခြေအနေတွေပြန်တည်ငြိမ်လာတယ်လို့ကျွန်တော်ပြော ကျနော်ပိုကောင်းလာတယ်လို့ကျွန်တော်ပြောလို့ရရတယ်။ပြီးခဲ့တဲ့ပွဲစဉ်ကြီးကတည်းကတို့ခြေစွမ်းညံ့နေတဲ့နေရာကိုပြန်ထိန်သိမ်းလာတယ်လို့ကျွန်တော်ပြောလို့ရရတယ်။ဆိုတော့လက်ရှိမှာဘာစီလိုနာရဲ့တင်းမမှာကော်တီညိုတို့လည်းပြန်ကစားနေပြီ။ရှားကစားမိုက်လည်းပြန်ကစားနေပြီ။နောက်မျိုးဆိုတဲ့အခါကျတော့နီပြပြပြတဲ့ရော်နယ်ကိုမန်အင်းနဲ့အချင်းအီတွေပြန်တိနေအောင်ဆွမ်းဆောင်ပေးထားနေတယ်။တဟာဒိုလီကောင်းမွန်တဲ့ချက်ကြက်ပါနော်။ဆိုတော့ဒီနေ့ပွဲစဉ်အိမ်ကွင်းမှာလည်းကစားမယ်။တကယ်လည်းပြိုင်ဆိုင်မှုပြင်းထန်တဲ့အတင်လေးဖြစ်တာကြောင့်တို့ရီယယ်မက်ထရစ်ကိုတော့တို့တွေမဖြစ်ဖြစ်အောင်အနည်းဆုံးတော့တရေကျအောင်တော့ကစားလာလိမ့်မှာပဲနော်။ အိမ်ကွင် day, းမှာသူတို့ရမဆုံးရှုံးဘူးလို့သူတို့ဒီဘလူးမန့်တွေးလာမှာမဟုတ်ဘူးဆိုတော့နောက်တစ်သင်းကတော့ကျွန်တော်တို့အနေနဲ့လက်ရှိမှာရီယယ်မက်ထရစ်ပေါ့ရီယယ်မက်ထရစ်ကနောက်ဆုံး၅ပွဲမှာသူတို့ရှက်တာဒုနဲ့ကို၅ပွဲပြတ်နိုင်လာတဲ့ချန်ပီယံလိပွဲစဉ်ပြဲအက်စပန်ယူကို၂ပွဲတကူနဲ့သူတို့ရှုံးနေရှရစ်ကိုသူတို့တကူနှစ်ပွဲနဲ့ချန်ပီယံလိမှာရှုံးနေပြီလို့ရှိရင်သူတို့ဘီလာရီယယ်ကိုဂိုးမရှိသရေကျတယ်နောက်ပြီးလို့ရှိရင်သူတို့အနေနဲ့ဒါပေါ်တော့နောက်ထပ်စပိန်လာလီဂါပွဲစဉ်မှာတော့၆ပွဲတကူနဲ့နိုင်နေဆိုတော့ရီယယ်မက်ထရစ်တင်းရဲ့နောက်ဆုံး၅ပွဲကဘာစီလိုတောင်ပူဆိုးနေတယ်နိုင်ပွဲ1ပွဲပဲရှိတယ် တို့ရှုံးခဲ့တဲ့တိနည်းကလည်းတို့နော်ဒါဒီ Sherik ကိုတို့တကူနှခုနဲ့ရှုံးနေဒါအန်ဝန်စရာကြီးဒါတော့အထူးသဖြင့်တော့တို့ပြီးခဲ့တဲ့နှစ်ကြီးကတည်းက Sherik ကနိုင်တာပဲတော့ချားသင်းနေရောအဲ့လိုမျိုးဆိုတော့ဒါလက်ကန်တော့တို့ဒီ Sherik ကိုရှုံးနေဗီလာရီယက်ကိုကိုမရှိသေးရင်ကြားတယ်ပြီလို့ချင်းတို့ Espanyol ကိုရှုံးနေဒါမျိုးကြီးကဗျာဗလာရီယက်တို့ကလည်းအသင်းမျိုးတွေတော့ဒါကလုံးဝအမှတ်မရှုံးမဆုံးရှုံးတဲ့အနေထားနေတာဒီလိုမျိုးပွဲစဉ်တွေတွေ့တာကြောင့်တို့လုံးဝဆိုတို့အကောင်းဆုံးပြန်ပြီးတော့ပါတီနိုင်မှာရမှာနောက်ဆုံး La Liga ပွဲစဉ်တွေကိုကြည့်မယ်ဆိုလျင်တို့ဒီပေါ်တော့ဗီလာရီယက်နဲ့လည်းတယင်ကြတာရယ်ဗျာ ပြောချင်းသူတို့ expanyu နဲ့လဲရှုံးထားတယ်ဆိုတော့နှစ်ပွဲမှာသူတို့တက်မှတ်ပဲရထားတယ်။ဒါကြီးကတိတ်အချိန်ကြီးမကောင်းဘူး။အဲ့ဒီနှစ်ပွဲမှာလည်းယာကူကတကူးပဲရှိတယ်ဆိုတော့နော် real madrid အသင်းကဒီရာလက်တွေကိုပြန်ပြီးတော့သူတို့ပြောင်းပြန်လှန်ဖို့လက်ရှိမှာဘာစီလိုနာအသင်းကိုသူတို့အကောင်းဆုံးရှင်ကစားနိုင်မှာရမယ်။နှစ်သင်းသုံးလုံးရဲ့ကျွန်တော်ထိတ်ကြနေသားတွေကိုကျွန်တော်ကြည့်ရမယ်ဆိုလို့ချင်းတော့ မီဂရန်နီလီကကျလို့သာပေါ်တော့လားလေးလာပိုင်းလုံးကတော့ရီယယ်မက်ထရစ်တင်ကအိမ်ဝင်းမှာဘာစီလိုနာကို၂ -0 တကူးနဲ့နိုင်တယ်။ဘာစီလိုနာတင်ရဲ့အိမ်ဝင်းမှာရီယယ်မက်ထရစ်က၁ -3 နဲ့ထပ်နိုင်တယ်။နောက်ထပ်တစ်ပွဲပြရီယယ်မက်ထရစ်အသင်းရဲ့အိမ်ဝင်းမှာ၂ -1 ကူးရှင်နဲ့ရီယယ်ကနိုင်တယ်။နောက်နောက်ထပ်2019ခုနှစ်ကတော့၁၈လပိုင်းလုံးကတော့ဒါဘာစီလိုနာတင်ရဲ့အိမ်ဝင်းမှာဂိုးမရှိသေးကြတဲ့အဲ့ဒီရှိရာတစ်ပွဲကရီယယ်မက်ထရစ်အိမ်ဝင်းအိမ်ဝင်းမှာဘာစီက၁ -0 မရှိနဲ့နိုင်တယ်။နောက်ဆုံး၅ပွဲမှာဘာစီလိုနာတင်ရဲ့နိုင်ပွဲက၃ပွဲပဲရှိတယ်။၃ပွဲရှုံး၃ပွဲတီးဆိုတဲ့ပုံစံမျိုးဘာ နောက်ဆုံးချင်ဒီនិយាយကြည့်လို့ရှိရင်ဘာစီယာရီယယ်မက်ထရစ်ကိုဘလူးမင်းရှင်းနိုင်စွမ်းမရှိဘူးတော်ဒါကျွန်တော်သိနေပြီ။အဲ့တော့ဒီရာဒီမှာလည်းရလတ်တွေကကွာချနိုင်တယ်ဆိုတော့เนาะနီးပြဖြစ်တဲ့ရုံးနဲ့ကိုယ်မင်းဘလူးပြင်ဆင်လာမလဲ။ဘာစီလိုနာတင်းရဲ့အင်မွေမှာကစားမယ့်ပွဲမှာရီယယ်မက်ထရစ်အနိုင်ရယူနိုင်မလားကျွန်တော်ကြည့်ရမှာပါဆိုတော့ညကရောဘလူးထင်တယ်ပြည်နေပွဲစဉ်မှာဘယ်တင်းကရလတ်ကောင်းချာသွားနိုင်မယ်လို့ထင်တယ်။ကိုယ်မင်းဒီမှာဝက်မချက်ပြီးတော့ Java ဆိုတော့ကျွန်တော်တို့နောက်ထပ်တခုကျွန်တော်ကြည့်ရမယ်ဆိုလို့ရှိရင်เนาะကျွန်တော်နေတာပြင်တိလီကူပါ။เนาะပြင်တိလီကူကလည်းကျွန်တော်တို့တကောင်နဲ့ပြီးတဲ့မြင်းလိုပြောနေကြပြီပဲလက်ရှိဒီနှစ်တင်းတွေ့တဲ့ပ မာစီနဲ့ PG ပါဒီပွဲစဉ်ကတော့ကျွန်တော်တ نين လာနေမနဲ့တ نين ကနွေညတနအာ25မိနစ်မှာရှင်းမှန်ကစားမှာပါမာစီတင်းရဲ့အင်ကွင်မှာသွာကစားမှာဘလူမှကျွန်တော်တို့ဒါ PG အတွက်တော့เนาะဒါမလွဲအောင်မယ်ပွဲစဉ်ဆိုတော့เนาะ PG ကအများအပြင်းတို့ပြင်းလေးတွေကိုကြည့်လို့ရှင်တယ်တကောင်းလေးပြေးနေတာပဲဒါပေမဲ့လက်ရှိမှာသူတို့ကစားရမယ့်အတင်ကမာစီအမြဲတမ်းသူတို့သူတို့เนาะနောက်တစ်ခါလေးမှာဖိုက်တင်းနေတဲ့ဘာတွေဖြစ်ကြတဲ့အဝါခက်တွေဆိုလဲဘလူပြင်းလို့နောက်မျိုးတွေကျွန်တော်တွေ့ရတယ်အမြဲတမ်းလဲကျွန်တော်တို့ဒါဘောနောပြင်းပြင်းထန်ထန်ကစားကြတဲ့ဒီနှစ်ပွဲက तो bg တို့ကဘလို့ပဲဖြစ်နေပါသည်လွဲမဲ့တော့ကျွန်တော်မသိဘူးလက်ရှိအနေသားပြီကျွန်တော်နေကြည့်ရမယ်ဆိုတော့ကျွန်တော်လက်ရှိမှာအင်ရှင်ဖြစ်တဲ့မာစီကတော့တော့အဆင့်3နေရာမှာရက်တင်နေတယ်အဆင့်3မှာ5ဘဲကစားထားတယ်အဲ့ဒီ5ဘဲမှာသူတို့9ဘဲထိနိုင်ထားတယ်ပြီဆိုရင်သူတို့အနေနဲ့ဒါဘောနာ2ဘဲတည်ရေ2ဘဲရှုံးရလဲပုံစံမျိုးသူတို့ရထားတယ်အဲ့ဒီ5ဘဲမှာလဲကလဲတင်ရဲ့နော်ဒီဘောတိုက်စစ်က76ကိုရတာတယ်76ကိုရထားတယ်ဆိုတော့တဘဲကို2ကိုနုံသွင်းထားတယ်ခံစစ်က71ကိုပြန်ပေးထားတယ်နောက်မျိုးဆိုတော့ကာရတော့တဘဲကို1ကိုနုံတော့အနည်းဆုံးပြေးထားတဲ့ပုံစံမျိုး နော်ဆိုတော့အိမာစင်းင်းရဲ့ညီသားကလည်းအဆင့်၃မှာရက်တင်နေတယ်ဆိုတော့ကျွန်တော်တို့မဆိုးဘူးလို့ကျွန်တော်တို့ပြောလို့ရတယ်တော်တော်ကြီးကောင်းနေတယ်တော့ကျွန်တော်တို့ပြောလို့ရတယ်။နော်ဧည့်တဲ့ဖြစ်တဲ့ PG ကတော့ကျွန်တော်တို့ဘာလို့ဘာမှပြည်ရင်းမပြောကြရမလို့စေဘွဲကစားထားတယ်၉ဘွဲထိနိုင်တယ်တပွဲရှုံးတယ်။အဲ့ဒီစေဘွဲမှာ24ခုထိတွင်ထားတယ်စေကူပြန်ပြီးထားရတယ်ဆိုတော့ဒါအဆင့်၁ပေါ့ဗျာနော်ဆိုတော့ PG ရဲ့လက်ရှိပြည်ရင်းဖောင်တွေကိုလည်းကျွန်တော်တို့သွားရှုပ်လို့မရဘူး။နော်ကစားမတွေကိုပန်ဆိုင်ထားတဲ့ကစားမတွေလက်ရှိနှီးပြားကလည်းရည်တွေးကောင်းတော့ဗျာ။ ဘလူ S <S းပဲပြပ so, so, ြဒီနေ့ပွဲစဉ်မှာတို့တ right ို့အတွက်တော့အားပါချက်တွေရှိလာတော့အမှန်ပဲဒါပေမဲ့လည်းကူကူကစားလို့မရလာတော့ကျွန်တော်တို့တွေဒါလက်ခံပြီးရမယ်အဲ့တော့ဒီနှစ်ပွဲမှာကျွန်တော်တို့ကမာစီဒင်းရဲ့နောက်ဆုံး၅ပွဲကိုကျွန်တော်တို့ကြည့်ရမယ်ဆိုလို့ရှင်တော့မာစီကတို့တို့ဂျီရိုပါလိမှာလာဂျီယိုတင်ရဲ့ဒါမလို့အင်ငွေးမှာတွားကစားတဲ့ဂိုးမရှိသေးရင်ဂျာလာတယ်ပြီးလို့ရှင်တို့အနေနဲ့လော်ရီယန်နဲ့ကစားရဲ၄ဂိုးတကူနဲ့နိုင်တယ်လိုင်းနီနဲ့ကစားတဲ့၂ဂိုးပြတ်နဲ့ရှုံးတယ်ကလာတာရိုဆာရီနဲ့တို့တို့ဂျူရိုပါလိမှာကစားတဲ့ဂိုးမရှိသေးရင်ဂျာတယ် ပြင်းတဲ့လီကူကအပြင်လန့်စ်နဲ့သူတို့ကစားတဲ့နှစ်ခိုးသုံးခိုးနဲ့ရှုံးတယ်နောက်ဆုံးငါးပွဲမှာသူတို့တွေနိုင်ပွဲကတပွဲပဲရှိတယ်ဒါဟာပြင်းတဲ့လီကူဒါပြင်းရင်းပွဲစဉ်ကျန်တဲ့လေးပွဲမှာနှစ်ပွဲတည်းနှစ်ပွဲရှုံးပုံစံမျိုးဆိုတော့နောက်ဆုံးငါးပွဲအချိန်ရကြည့်ရင်ကျွန်တော်တို့မာစီတင်တို့ဘလူးမန့်အခြေဆိုမကောင်းဘူးလို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ နောက်တစ်ပွဲဒီပေါ့ PSG ရဲ့နောက်ဆုံး၅ပွဲကိုကျွန်တော်ကြည့်ကြရရင် PSG ကနောက်ဆုံး၅ပွဲမှာ live score ကိုကျွန်တော်တို့ data 32နဲ့ဟိုတနေ့ကနိုင်တယ်နောက်ကနေလိုက်ကြစားကြရတယ်32နဲ့နိုင်တယ်ပြလို့ရှိရင်တို့အနေနဲ့ပေါ့နော် Rennes ကို2-1 commission နဲ့တို့ပြင်းတိလီကူမှာစရှုံးပွဲတွေ့တယ်အဲ့ဒီဒီပွဲပဲရှုံးနေတာ PSG ကိုအာမန်စီးတီးကိုတို့ဒီ2-1 commission နဲ့နိုင်တယ် මො ဘေလီယာကို2-1 commission နဲ့နိုင်ထားတယ်လို့ man's ကိုလည်းဒီကို2-1နဲ့နိုင်ထားတယ်နောက်ဆုံး၅ပွဲမှာရှုံးပွဲ2ပွဲရှိတယ်၄ပွဲဆက်တိုက်နိုင်ထားတယ်ဆိုတဲ့ညီသားရကျွန်တော်တို့ကြည့်ရင် LG PSG တင်ပြရဲ့ဖောင်ကအင်မတန်ကိုအကောင်းဆုံးရှိနေတယ်လို့ကျွန်တော်ပြောလို့ရတယ်။ခက်တာကပြတို့ရှုံးထားတဲ့ပွဲစဉ်ကလည်းတို့ရဲ့ဒါပြင်းတိလီဂူမှเนาะဒါ Renes လို့ပြောပွဲစဉ်ဆိုတဲ့အခါကျတော့ဒီနေ့ပွဲစဉ်ပူပြီးတော့ Renes တက်ကောင်းနေမှာဆင်းနေတွေ့ရမယ်ဆိုတော့ဒီပွဲစဉ်မှာတို့အပြောင်းလဲပြုလုပ်နိုင်မလား။เนาะပြီးပါကနိုင်ပွဲဒီအတိုင်းပဲတို့အဲထဲမှာပြန်ပြီးတော့နိုင်ပွဲယူနိုင်မလား။ဒါတွေကကျွန်တော်စိတ်ဝင်စားဖို့ကောင်းတယ်။ဆိုတော့နှစ်သိန်းပေါင်းထိတတ်အတွက်စုံမှုတွေကိုကျွန်တော်ကြည့်ရမယ်ဆိုလို့ရှင်ကျွန်တော်ကနှစ်လားပိုင်းကပေါ့နော်ပြင်းတိလီဂူ1ဖြစ်ကစားခဲ့ကြတယ်။အဲ့ဒီမှာ Marseille တင်းရဲ့အင်ကွေမှာ PSG ကနှစ်ဂိုးပြတ်နဲ့နိုင်တယ်။ PG ရဲ့အိမ်ဝင်းမှာတော့မာစီကနှစ်ကူတကူနဲ့ရှုံးတယ်လို့ PG ရဲ့အိမ်ဝင်းနောက်ထပ်တစ်ပွဲမှာမာစီကအဝေးဝင်းမှာတကူကူမရှိနဲ့နိုင်တယ် PG အနားနောက်ကူကူတွေကနှစ်ပွဲဖြစ်တယ်เนาะ PG အိမ်ဝင်းမှာဆိုလို့ရှိရင်တော့နှစ်ကူကူ commission နဲ့နိုင်တယ်သုံးကူတကူနဲ့နိုင်တယ်နောက်ဆုံးငါးပွဲမှာဆိုလို့ရှိရင်တော့ PG အခြေအနေမကောင်းတာအရင်နေတယ်ထိတ်တိုက်တွစ်ဆုံမှုတွေမှာဘလော့ပဲကျွန်တော်တို့ကပြိုင်ဟိုဘော်တော့ရလဒ်တွေဘလော့ပဲပြိုင်ဆိုင်မှုတွေပြင်းထန်နေပါတယ်ပြောပြောအချိန်တန် PG ကနိုင်သွားတယ်ဆိုတဲ့ပုံစံမျိုးပဲဒါပေမဲ့ကျွန်တော်တို့ဒီနေ့ပွဲစဉ်မှာလွယ်လွယ်ကူကူလေးပြောလို့မရပြန်ဘူး ရေ space, so ာသိတဲ့အတိုင်းပဲအရင်ကိုကြည့်ပါအွားခက်တွေဘာတွေပလူပြန်အမြဲတမ်းလိုတဲ့ပြဿနာတွေဖြစ်တဲ့ဒီပွဲစဉ်နှစ်ပွဲနော်ဒီတင်နှစ်တင်ကတေကြတာကတော့မတင်မဲ့ပဲအနီးခက်တွေဘာတွေထိလာပြီးတော့ဂိုးတွေဘာတွေလည်းပြောင်းကောင်းပြောင်းသွားနေနေမတင်မဲ့တဲ့တင်းကစောစောစီးစီးညီကပြရတာတွေတိတယ်မလားပွဲပြီးကရင်ဒီမှာပင်နယ်တီပြရတာတွေဒါတွေကတွေးကောင်းတွေးရနိုင်နေပြန်ဒီပွဲစဉ်ကအရန်ကျဲတဲ့ပွဲစဉ်ဆိုတော့တို့တို့ကျလို့ဆက်လက်ကြည့်ရမယ်နှစ်တော့လက်ရှိနှစ်တင်လုံးရဲ့တွေးဆုံမှုမှာတော့တေကြတဲ့ PG ရဲ့ဘက်ကအမြဲတမ်းအသာရယူလာတာတဲ့ ကိုင်းထဲမှာဘလူပဲအခြေအနေတွေဖြစ်ပေါ်ဖြစ်ပေါ်အခြေအနေတော့နိုင်သွားတယ်ဆိုတဲ့ပုံစံမျိုးပဲဆိုတော့ဒီနေ့ပွဲစဉ်မှာရောမာစီဒင်းရဲ့တွင်မှာ PSG နောက်ထပ်အနိုင်ထပ်ယူနိုင်မလားကျွန်တော်တို့ကြည့်ကြပါမပါ PSG ရမှာတော့နိုလီယိုနယ်မက်ဆီလိုကီလီယန်အမ်ပါဘီတို့လိုကစားမလာရရန်ခြေသွမ်းကောင်းနေတယ်မာစီဒင်းတို့ကိုရက်တက်နိုင်မလားကျွန်တော်တို့ကြည့်ကြမယ်နော်ဆိုတော့ညီကလူဘလူတင်လည်းပြဒီနေ့မာစီနဲ့ပြိတ်လူပြဂျီတို့ကစားမယ့်ပွဲတည်းမှာဘယ်တင်ကအနိုင်ရယူသွားနိုင်မလဲလို့ထင်တယ်ကွန်မန့်လေးတွေမှာဝဲမချက်ပြေးသွားကြပါဆိုတော့ကြည့်ချူအားပေးခဲ့တဲ့ညီကုများအားလုံးကိုကျေးဇူးတင်ပါတယ်နောက်နေ့ဗီဒီယိုဒီမှာဆက်လက်တွေ့ကြပါမယ်ဗျအားလုံးကိုကျေးဇူးပါ